ကူရာမကေးကတင်းမင်းမရှိဘူးဆိုတဲ့ပေါ်တာကြီး M249 နဲ့ဘိုင်ဇွန်နဲ့တာကြီးသွားလိုက်ပါ brother တို့အေးဆေးနိုင်ပါတယ်နှစ်ယောက်တည်းလဲတက်လို့ရပါတယ်လက်တွေကိုသာပြစ်ပါလက်တွေကပို့ပြီးတော့ damage ထိအဖြစ်ပါတယ်အဲ့ပြီးရင်လဲ brother တို့ private တို့ lucky coin တို့ရနိုင်မယ့် event အကြောင်းလေးပြောပြပေးပါမယ်ရှေ့ဗီဒီယိုမှာလည်းတင်ထားပေးပါတယ်ဘယ်လိုရနိုင်မလဲဆိုတော့ brother အနေနဲ့ TikTok မှာဗီဒီယိုတင်ပေးရမှာဖြစ်ပါတယ် TikTok မှာဗီဒီယိုတင်တဲ့အခါနောက်တို့အင်ဂျင်နဲ့ဆော့ပေးပြီးတင်ပေးရမှာဖြစ်ပါတယ်အခုကျွန်တော်ဗီဒီယိုတင်ပေးနေတဲ့အချိန်မှာ9ရက်ပဲကြံပါတော့တယ်9ရက်မှာ brother အနေနဲ့တရက်ကိုဗီဒီယိုတစ်ပုတ်ပဲတင်လို့ရမှာဖြစ်ပါတယ်တရက်ကိုအယောက်20မိဖောက်ပေးရတော့9ရက်တင်လို့ရပါသေးတယ်ဘယ်လိုတင်ရမလဲဆိုတော့ brother အနေနဲ့ခုပြထားတဲ့ headset လေးကို TikTok ဗီဒီယိုမှာထည့်ပေးရမှာဖြစ်ပါတယ် TikTok က copy link ကိုယူပြီးအခုနေရာမှာထည့်ပေးပြီးတော့ကုတ်ထည့်ပေးပြီးတော့ brother အနေနဲ့ TikTok ရွေးပြီးတော့ဗီဒီယိုလေးကိုတင်ပေးလိုက်ရင်ရပါတယ်ဗျတရက်ကိုအယောက်20မိဖောက်ပေးရ9ရက်လဲအချိန်ကျန်သေးရဆိုတော့ brother အနေနဲ့ကန်ကောင်းနိုင်ပါသေးတယ်နောက်လည်း event နဲ့ပတ်သက်တာလေးထပ်တင်ပေးအောင်မလို့ like and follow လေးလုပ်ထားကြပါဦးဗျာ